แต่ดีแต่เช่นไอ้กางเส้นอะโน้ตได้เด้อกางเส้นไม่จริงดีแต่เช่นลีเรียทำไปว่าแต่จโน้ตตาตมีลีเรียลูกแต่ว่าเนาะสำหรับจโน้ตอันนี้มือทุกคนตาตมีลีเรียโอ้ดีตาตมีลีเรียเช่นเด็กดูเรียอยู่ว่าเลยอยู่ว่าไปเอามาไอ้เราปริตเดียวจะชาบยาเลยไอ้ผมว่าอาไปเยอะดูเลยดีแต่เช่นลีเรียเช่นปีนี้แต่ไปเยอะดูเลยอันนี้สิแหละจะมองจนตะเกียบตาวันตาเลยเดี๋ยวมาตัวมาการจะรอดาดีแล้วนะสักเดือนนี้วะเนาะนะสักเดือนนี้ตลาดวันนั้นท้องนะสักเดือนมาอาจจะทำไหมเอริเตเชนเลียดาจะเอาบ้ามาปฐมอุดมดาทุดูเซซันเราไล่อะไรเตเชนตะพบวะเนาะดาดีเตเชนไอ้กางเส้นอะโน้ตได้เด้อกางเส้นไม่จริงดีเตเชนกางเส้นโน้ตได้เด้อสุดว่ากางเส้นไม่ใช่เตเชนตะพบวะเนาะเอริเตเชนเลียตัวบอกการีนั่นท่านนั่นสัตย์เด็ดตลาดไปนั่นสัตย์เด็ดนี่มาทำมาพิบาร์เลยครับกูได้ไม่ยี่เลยโอเคกูได้ไม่ยี่เลยก็เนี่ยจะน้องกูได้ไม่ยี่เลยดาก้าหรือยอมเลยดีแต่เช่นลีดีไม่พิบาร์ดาจะน้องตาตมีลีดีหรือเปล่าเนาะส่วนจะน้องอันนี้มือทุกเดือนตาตมีลีดีโอ้ดีตาตมีลีดีเช่นเดียดูเรียอยู่ว่าเลยอยู่ว่าพี่ยอมมาไอเราปริตเดียวจะชาบยาเลยไอผมมาอาไปเยอะดูเลยดีแต่เช่นเลี้ยวชิบีนี่แต่ไปเยอะดูเลยอันนี้ไอ้สิ่งแรกที่เจ้ามองจนตะเกียบตาวันตาเลยตะเกียบเราว่าพยองพยาได้ของจันทร์ตะเกียบตาวันตาเลยตะเกียบเย็นเนี่ยจิ๊กจันทร์เช่นเลี้ยวจันทร์บอกมาเลยอธิมาพิวลาไปเลยไหมลูกจันทร์ไปรอมามาจันทร์มาเหมียวเล่นเท้าจันทร์ไปรอมามาเลยมาด้วยมีแก่บุบเนาะทำไมกูรู้มั้ยที่เปลี่ยนด้วยไหมเยสุลุชเลยไปเช่นไหมสุดท้ายดาอาเปจาเรอาเปပြီးတော့มาดาจุกมาแล้วนัมเบอร์1อธิดาสะยิงဝင်တော့แก่ด้วยตัวเจอตะแกอไตไม่ติจนแกวันตาเรอยากสีดาอยากแม้จิตุติเนี่ยပြီးတော့ดิอินบาร์สวยติชินโอแลดาดิจุกมาแล้วนัมเบอร์1นอกပြီးတော့มาดิดาวชอบบ่เนาะအကုန်လုံးအားဝိုင်းပြီးအားပေးကြတယ်ဒီချင်းလေးဆိုလို့ရှင်ကြိုက်ကြတယ်ဘာညာဘောเนาะအလားပြောကြတယ်ဆိုတော့ကျွန်တော်တကယ်အတိုင်းမသိအရန်ဝမ်းတာတယ်ကျွန်တော်ရဲ့ဒါသမီးလေးကျွန်ချဲ့တဲ့ဒါသမီးလေးကိုဒီလိုမျိုးဟိုဒါဝိုင်းပြီးတော့မှအချက်ပေးအားပေးကြရတဲ့အတွက်ကြောင့်မို့လဲအရန်ကျေးဇူးတင်တယ်ဒီအဆူတော်တွေကိုလည်းကျွန်တော်တချင်လေးကိုအကောင်းဆုံးဆိုပြရတဲ့ကြောင့်မို့လဲအရန်ကျေးဇူးတင်ပါတယ်လို့ဟုတ်အဲ့ဒီမှာဟိုဒါယွန်းဆိုတဲ့တချင်လေးကတော့တော်တော်လေးဟိုသူ့ရဲ့ဆိုပေါလေးတွေကိုလည်းတော်တော်ဟိုစိတ်ဝင်စားကြရတယ်နော်အဲ့ဒါကညီရဲ့သူဟိုဗါလဲဟိုအရာအလုံးထက်ပိုချစ်ခဲ့တာဆိုတဲ့နေရာလေးပါလေသူသူ့ရဲ့အတန်လေးနဲ့သူလှုပ်သွားတာလေးဒါလေးတွေကြတော့ညီစရေးကလေးကဒါအဲ့လိုမျိုး friend day ရေးထားတာလားဒါပေမဲ့ duty studio ရောက်မှပဲသူဆိုလိုက်ရဘယ်လိုလဲပြောပြပါကျွန်တော်ရေးကလေးကအဲ့လိုပုံစံပဲအဲ့အရာအလုံးကိုကျွန်တော် follow တစ်ချင်တစ်ပုတ်ကိုဟို trend တစ်မျိုးပြောင်းထားတာမျိုးပေါ့ဗျာဆိုတော့ยาอาลงแต่ตัวยงจีท่าล่ะยาอาลงเอลซอกว่าบ่รู้บ่ยอมล่ะจนยีร้องขาจอดีก็ป๊อปๆกวยๆยีสินะだใบแม้แหละโอ้ดีกว่ายังอีป๊อปกวยแต่จริงบ่ฮู้だใบแม้ยาอาลงแต่ตัวอาลงเอลอายบายาเปียวขึ้นน่ะမျိုးกว่าสรเอาမျိုးมาตันซิงเอลอเนาะอย่าอารมณ์แท้ไอ้หลูสกาပြောได้ปုံစံမျိုးปုံစံမျိုးကျွန်တော်ยีไล่တာဖြစ်တဲ့အတွက်ကြောင့်မို့တခြင်းရဲ့เมโลดี้อ่ะလဲไอ้หลูဖြစ်သွားတာပေါ့เนาะဟုတ်ยွန်းရဲ့အတန်နဲ့လဲတအားไล่သွားတယ်ဒီတခြင်းอ่ะတော်တော်ไล่သွားတာသူเนี่ยဟိုတခြားသူတွေဆိုဝင်တော့ไล่ချင်มาไล่มาပေါ့เนาะဆိုတော့သူเนี่ยတော့တအားไล่သွားတယ်ဟုတ်อย่าอารมณ์แท้ဘုံยงจีท่าดาอย่าอารมณ์แท้ကလာဘူရှိရကဝါရှိရချမ်းမြောင်ချိုရှိရနောက်ပြီးတော့မှ Esther ရှိရနောက်ပြီးတော့မှဒါ Jennifer ရှိရနောက်ပြီးတော့မှဒါ I'm sorry ပေါ့เนาะ I'm sorry လဲနောက်ထပ်တစ်ပုတ်ကျွန်တော်ထည့်ရေးပေးတာရှိရနောက်ပြီးတော့မှဒါ
ရှိတယ်အတွင်းအထားကြီးရှိတော့တော့မရေးပေးဖြစ်တရားပေါ့နော်အဲမင်ဂျမန်ဇန်းဆိုလို့ရှိရင်လည်းသူ့ကိုကျွန်တော်ရေးပေးမယ်လို့ပြောတာတော်တော်ကြပြီအခုဒီမရေးရေးမပြီးသေးရပါတော့ကျွန်တော်လည်းတည်တည်ချာကောင်းမှတချင်းကောင်းကောင်းလေးမှကျွန်တော်လည်းပြားချင်တဲ့အတွက်ကြောင့်မို့ကျွန်တော်စိတ်တိုင်းမကြသေးဘူးဆိုလို့ရှိရင်ကျွန်တော်တချင်းကိုမပြားသေးချင်သေးဘူးပေါ့နော်ဆိုတော့တချင်းလေးကိုကျွန်တော်စိတ်တိုင်းကြပြီးမှကျွန်တော်သူ့ကိုပြမယ်ပေါ့တခြားသူ့ကိုလည်းကြီးပေးဖို့တွေလည်းအများကြီးရှိပါတယ်ဒါပေမဲ့မီနိုလည်းထပ်ဖို့ရှိတယ်မီနိုရဲ့တချင်းလေးလည်းတအားမိုက်တယ်တော်တော်ကြီးကိုကောင်းတယ်ကျွန်တော်အတွက်ပေါ့နော်ကျွန်တော်အရင်ကြိုက်တဲ့တချင်းတပုတ်ထမပါတယ်ဆိုတော့တခြားသူတွေလည်းကျွန်တော်ရေးပေးနေတော့ပေါ့နော်အများဆုံးရေးပေးပါမယ်လို့အဲ့တော့တော်ကြီးမှာဒီနေ့ဒီပါကြာပြီးတော့နေရတာတော့ဒီဇင်ဘာရောပြန်လာခြင်းလေဆိုတော့တော်ကြီးကတော့ပို့ပြိုဆိုတော့ပို့ပြိုတော့ဒါပေမဲ့ဟိုဒီမှာအလုပ်တွေပါလည်းရှိတဲ့ခါကျတော့ပြန်လာခြင်းတွေ block ဖြစ်နေပြီလေပြန်လာဖို့အစီအစဉ်ရှိလားပြန်လာဖို့အစီအစဉ်ရှိတယ်ကျွန်တော်ပြန်ကုန်ပြန်လာမှာအလုပ်တွေလောက်အောင်မှာကျွန်တော်အလုပ်တွေခေါ်တာတွေအများကြီးရှိတယ်ကျွန်တော်လောက်အောင်မှာအလုပ်တွေအများကြီးရှိတယ်အဲကျွန်တော်ကြောင့်မို့ကျွန်တော်ပြန်လာမှာပေါ့နော်ဒါပေမဲ့လည်းအခုကျွန်တော်အိမ်ရလည်းကျွန်တော်ပြီးမပြန်သေးစီချင်သေးဘူးပေါ့နော်ဆိုတော့ဒီမှာပဲတောင်ကြီးကနေနဲ့ငါဘယ်လိုလုပ်လို့ရမလဲဆိုတော့စဉ်းစားတယ်ဆိုတော့ခုနကပြောလို့ဒီ Big Kind Capture Production နဲ့အတူဒါကျွန်တော်ဒီ Moment Story ဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်အများကြီးလို့ဝိရှိကွာခဏတာပြောချင်မှုအတွက်ပေးမယ့်အရာလေးတွေတော့နောက်ပြီးမှ story ဆိုတဲ့အတိုင်းဒါပြီးသွားခဲ့လို့ရှင်လည်းဒီအရာလေးတွေကအမှတ်တရတဲ့အဖြစ်ဒါကြံခဲ့မဲ့အရာလေးတွေကျွန်တော်ဖန်တီးဖို့အများကြီးကျွန်တော် idea လေးစဉ်းစားထားတယ်ရှိရဲ့ကျွန်တော်အဖွဲ့လူရောအကုန်လုံးဒါဒီကောင်းစစ်နဲ့အတူပေါ့နော်ဒါအများကြီးကြိုးစားတာဝယ်ရှိပါတယ်လို့ဒီလာမယ့်21ရက်နေ့မှာကျွန်တော်ရဲ့ဒီတချင်းလေးတပုတ်ထွက်ဖို့ရှိပါတယ်အဲတချင်းလေးကလည်းဒါဟိုကျွန်တော်ဘွားမှာဒါသူချစ်ချာကျွန်တော်အမှတ်တရလေးလုပ်ခဲ့တဲ့တချင်းလေးတပုတ်ပေါ့နော်ကျွန်တော်ရဲ့ PM တစ်ခုကိုကျွန်တော်ပြောထားတဲ့တချင်းလေးတပုတ်ပါအဲ PM အတွက်ကျွန်တော်တစ်ခုခုကျွန်တော်ပေးဆက်ထားပါတယ်ဆိုတော့အဲအရာလေးကိုလည်းဆောင်းမြောက်ပေးကြပါလို့ကျွန်တော်ပြောချင်ပါတယ်အားလုံးကျေးဇူးများတင်ပါတယ်ဟုတ်